ကျွန်တော်တွင်ကိုကမတော်တဆမဟုတ်ပါဘူးဆိုတဲ့မူတွေ့အာဆနယ်သင်းရဲ့ပွဲစဉ်မှာအထူးခြေစွမ်းပြသခဲ့တဲ့မခါလိုမူတွေ့ဟာချယ်ဆီသင်းအတွက်အရေးပါတဲ့တွင်ကိုတကွန်းကိုတွင်းယူပေးခဲ့ပြီးပရိသတ်တွေကိုပျော်ရွှင်စေခဲ့ပါတယ်။အဲဒီပွဲစဉ်မှာချယ်ဆီသင်းရဲ့ဖယ်တောင်ပံညာတောင်ပံတစ်ဖက်လုံးဟာတိတ်ကိုတက်တက်ကြွကြွရှိခဲ့ပြီးအာဆနယ်သင်းရဲ့ခံစစ်ကိုဒုက္ခလှလှပေးနိုင်ခဲ့ကြပါတယ်။အာဆနယ်သင်းဟာချယ်ဆီသင်းထက်ပိုပြီးဘောလုံးသာစီရယူကကစားနိုင်ခဲ့ပေမဲ့ချော့စီရဲ့တမြန်တိုက်စစ်စတင်ချိန်မှာတော့ဝင်းဂါရီရဲ့အတိုးလှုပ်တွေကြောင့်အတော်လေးတိုင်ပတ်နေခဲ့တာကိုတွေ့ရပါတယ်။ပထမပိုင်းတစ်ပိုင်းလုံးမှာဘောလုံးအသာစီးယူနိုင်ခဲ့တာကလွန်ရင်အားလုံးနတ်သင်းဖြစ်ခဲ့သလိုဂိုးပေါက်ချင်းချောင်းမှုပင်မပြုတ်လုံနိုင်အောင်ချော့စီသင်းကဧည့်သည်အာဆင်နယ်အသင်းကိုအိမ်ကွေးမှာအကောင်းဆုံးဧည့်ခံသွားပါတယ်။အဲဒီပွဲစဉ်မှာလျှက်စစ်လူသားလေးလို့နာမည်ပြောင်းခေါ်ကြတဲ့မခါလိုမူတွေ့ဟာလည်းဗဲချန်းတစ်လျှောက်မှာမတ်စ်ကူဂူရီလာကနာဂလာဟာရိုနဲ့အတွဲဖက်မိမိကစားခဲ့ပြီးအာဆင်နယ်အသင်းရဲ့ညာချမ်းခံစစ်ကိုအလုံးရှုပ်စေခဲ့ပါတယ်။ဒါအပြင်ဒုတိယပိုင်းစပြီးတိတ်မကြခင်မှာပဲကိုယ်လည်းကစားသမားဖြစ်သူဂလာဂါရဲ့လမ်းကြောင်းခင်းပွေးမှုနဲ့အတူပိုဇရှင်အောက်နေတဲ့ဒေးဗစ်ရာယာရဲ့အမားကိုအခွင့်ကောင်းယူကာအငင်းပွားဝဲအသွင်းကိုတကူကိုဥဆောင်ပေးခဲ့ပါတယ်။ဘလို့ဆိုဆိုဥဆောင်ကိုလို့ပြောရမှာဖြစ်ပေမဲ့တချို့တွေကတော့ဒါကိုကြက်ကိုဆိုပြီးညှင်းခုန်နေကြပါတယ်။ကိုနိုဖာရှယ်ဖြစ်စီယာတွင်းကိုတွင်းယူခဲ့တဲ့မခါလိုမူတွေ့တယောက်ကြက်ကန်းဆောင်တို့ပြီးဒီကိုကိုတွင်းယူခဲ့တာလားဒါမှမဟုတ်တကယ်ရွယ်ချက်ရှိရှိနဲ့ပဲတစ်ဖက်ကိုသမားဒေးဗစ်ရာယာရဲ့အမားကိုအခွင့်ကောင်းယူကချယ်ဆီသင်းအတွက်ဒုတိယဦးဆောင်ကိုရယူပေးခဲ့တာလားဆိုတာကိုတော့သူကိုယ်တိုင်ပဲယခုလိုပြောကြားခဲ့ပါတယ်ကျွန်တော်ပြတ်တင်ပေးလိုက်တာကန့်သွင်းလိုက်တာလားဆိုပြီးညှင်းခုန်နေကြပါတယ်တကယ်တော့ဒါဟာဖြတ်တင်ပေးတာနဲ့ကန်သွင်းတာရဲ့ကြားမှာပဲရှိတယ်လို့ကျွန်တော်ပြောရမှာပါဒီပွဲမစခင်မှာကျွန်တော်တို့ရဲ့ဂိုးနီးပြကကျွန်တော်ကိုပြောပါတယ်တစ်ဖက်အသေးရဲ့ဂိုးသမားကိုကြည့်ပါတခါလီမှာသူဟာကစားပွဲကိုဖတ်နေရင်းနဲ့သူ့ရဲ့ဂိုးကိုအာယုံဆိုင်ဖို့အတွက်တတိလွတ်သွားတတ်ပါတယ်ဆိုပြီးကျွန်တော်ကိုပြောထားခဲ့ပါတယ်ကျွန်တော်ဒါကိုအခွင့်ကောင်းယူခဲ့တာပါဒီချက်ကိုကျွန်တော်သိနေတယ်လို့ကျွန်တော်ခေါင်းထဲမှာလည်းဒီချက်ကဆွဲဆွဲမြင်းမြင်းရှိနေပါတယ်ဒါကြောင့်ပဲဖြတ်တင်တာနဲ့ကန့်သွင်းတာရဲ့ကြားအခြေအနေမျိုးကိုကျွန်တော်သွားခဲ့တာပါအဲ့ဒါကကောင်းမွန်တဲ့ဆုံးဖြတ်ချက်ဖြစ်ခဲ့ပါတယ်လို့မခါလိုမူတွေကပြောကြားခဲ့ပါတယ်တကယ်လဲသူ့ရဲ့အသွင်းကိုဟာဖြတ်တင်ပေါ်လာကန့်သွင်းယူခဲ့တာလားဆိုတာကပြက်ပြက်သားသားပြောကြားဖို့ခက်ခဲပါတယ်ဘလို့ပဲဆိုဆိုချယ်ဆီသင်းအတွက်အရေးပါတဲ့ဒုတိယဦးဆောင်ကိုမခါလိုမူတွေတယောက်အရယူနိုင်ခဲ့ပါတယ်အာဆင်နယ်အသင်းနဲ့တည်ကြတဲ့အပေါ်မှာလည်းမခါလိုမူတွေကတော့သူတို့အနေနဲ့တီးထက်ပို့ပြီးစူးစမ်းနိုင်ခဲ့တဲ့အကြောင်းနဲ့ဒီရလဟာသူတို့နဲ့တိတ်တော့ထိုက်တန်မှုမရှိတဲ့အကြောင်းပြောကြားသွားခဲ့ပါတယ်။ချယ်ဆီသင်းနဲ့အာဆင်နယ်အသင်းတို့ဟာစနေနေ့ကအပြိတ်နဲ့ရှင်ပြိုင်ခဲ့ကြပြီးအဆုံးမှာတော့နှစ်ဂိုးနှစ်ဂိုးစီတရေရလထွက်ပေါ်သွားခဲ့တာပဲဖြစ်ပါတယ်။အဲဒီပွဲစဉ်မှာချယ်ဆီသင်းရဲ့ကစားသမားအများအပြားခြေစွမ်းကောင်းတွေကိုပြသနိုင်ခဲ့ပါတယ်ခင်ဗျာ။